ါတယ်။နောက်ထပ်ကတော့လှိုင်သာယာမြို့နယ်အပြင်ပဒံကျေးရွာမှာရှိတဲ့အမှတ်7နှစ်အခြေခံပညာအလဲတန်းကျောင်းခွဲမှာနိုင်ငံသားစီစီရေးကပ်ပြားတွေကိုပြုလုပ်ပေးနေတဲ့အကြောင်းပဲဖြစ်ပါတယ်။လှိုင်သာယာမြို့နယ်အပြင်ပဒံကျေးရွာမှာရှိတဲ့အမှတ်7နှစ်အခြေခံပညာအလဲတန်းကျောင်းခွဲမှာအသက်10နှစ်နဲ့အထက်ကလေးငယ်တွေကိုအလုံသမားလူဝေမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနလူဝေမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနကနေဇူလိုင်လ18ရက်နေ့ကနိုင်ငံသားစီစီရေးကပ်ပြားတွေပြုလုပ်ပေးခဲ့တာဖြစ်ပါတယ်။ဒါဆိုရင်တော့ဒါအလုံသမားလူဝေမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနလူဝေမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနကနေရတ္တရာပေါ့နော်ဒါတစ္ဆာစီမံချက်ထဲမှာပါဝင်တဲ့အခြေခံပညာကျောင်းတွေကနိုင်ငံသားစီစီရေးကပ်ပြားမရှိသေးတဲ့ကလေးတွေကိုဇူလိုင်လ1ရက်ကစပြီးတော့ဒါကွင်းစင်းဆောင်ရွက်ပေးနေတာပါ။လိုင်သာမြို့နယ်အတွင်းမှာရှိတဲ့ကျောင်းတွေကအထက်တန်းနဲ့အလယ်တန်းကျောင်း58ကျောင်းကိုအခုစတဲ့နှစ်အတွင်းမှာတော့ကွင်းစင်းဆောင်ရွက်သွားမှာဖြစ်ပြီးအခုပြုလုပ်ပေးနေတဲ့ပေါ့နော်ဒါကျောင်းအပဝင်ကိုပဲအခုလက်ရှိထိကိုကျောင်းဆက်တဲ့ကျောင်းကိုနိုင်ငံသားစစ်ဆေးကပြပြုလုပ်ပေးခဲ့ပြီဖြစ်တယ်လို့လည်းသိရှိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းလိုင်သာမြို့နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနကတာဝန်ရှိသူတဦးရဲ့ပြောကြားမှုတွေကိုလည်းဖွင့်ပြပေးလိုက်ပါတယ်ရှင်။အများဆုံးတွေ့ကြရတဲ့အခက်အခဲကတော့ဒီကလေးတွေရဲ့မိဘတွေကအဲတော်တော်များများဒီနိုင်ငံသားစီစီကပြတချို့ကမလုပ်ရသေးတာတွေဒီအရင်တော့အမျိုးသားမဘုံနေကပြသားလင်းကင်ဆောင်ထားတာတွေနောက်တော့ကအိမ်အောင်စင်းထဲမှာဒီခလေးတွေမွေးတိုးဆောင်ရွက်ထားခြင်းမရှိသေးတာတွေတွေ့ကြုံရပါတယ်ဒါရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကရုံးမှလည်းရုံးထိုင်အဖွဲ့ရှိတာဖြစ်တဲ့ကြောင်ခလေးတွေမွေးမတိုးမဆောင်ရသေးဘူးဆိုရင်ချက်ချင်းပဲကျွန်တော်တို့ကရုံးကိုဆေးလွတ်ပြီးတော့မွေးတိုးဆောင်ရွက်ပေးတယ်ပြီးတာနဲ့ကျွန်တော်ကျောင်းမှာဒါအိမ်အောင်စင်းအဲတဲမှာနာမည်ဝင်သွားပြီဖြစ်တဲ့ကြောင့်မလို့နိုင်ငံသားစီစီကပ်ပြားဆက်လက်ဆောင်ရွက်ပေးပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးနိုင်ငံသားစီစီရေးကပ်ပြားတွေဆောင်ရွက်ပေးတဲ့နေရာမှာဆိုရင်လည်းအကြောင်းကဆရာဆရာမတွေနဲ့ကလေးတွေကိုကပ်ပြားတွေလှူဆောင်ပေးနေတဲ့အချိန်မှာစာတင်တဲ့အချိန်တွေမပြတ်စေဖို့အတွက်ပုံစံဖြည့်တာတွေအပါအဝင်ဓာတ်ပေါ်ရိုက်တာတွေသွေးစစ်တာတွေနဲ့လိုအပ်တဲ့ဆောင်ရွက်စာရမ်းတွေကိုလည်းကြိုတင်ပြင်ဆင်ပေးထားသေးတယ်လို့လည်းသိရပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းဒီလိုင်သာယာမြို့နယ်အပြင်ပဒံကျေးရွာကအမှတ်7နှစ်အခြေခံပညာမူလတန်းကျောင်းအလင်းကျောင်းလေခွဲပေါ့နော်အလင်းလန်းခွဲကကျောင်းဥဆရာမကြီးရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါရစေ။ဟုတ်ကဲ့ကျွန်တော်တို့ပထမနေ့နေတွေကသူတို့ကိုအလက်တဲ့အချိန်ဒီမှာဓပ်ပုံတွေရိုက်ပေးထားပါတယ်ဒါကျောင်းကစီစီပေးထားပါသူတို့ရဲ့ဖောင်တွေကိုလည်းကျွန်တော်တို့ဖြည့်ပေးထားပါတယ်တမ်းပိုင်ဆရာမတွေကဆရာသူတို့ညနေကျောင်းစင်ကြီးအားတဲ့စနေတင်းတင်းကွနေမှာဖြည့်ပေးထားပါတယ်ဘလိုကြောင်းတက်တဲ့အချိန်မှာလည်းပဲသူအိမ်သူတက်ဆိုင်ရာတက်ဆိုင်ရာလေးတွေကိုပဲစာတင်ချိန်မပြတ်ပြအောင်လုပ်ပေးထားပါ။ကွင်းဆင်းပြီးတော့ဒါလိုက်လုပ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဒါဆိုဓမ္မဘုံနေတစ်ခုလုပ်ဖို့ရေးဆိုတာလေမလွယ်ဘူး။အဖက်ဖက်ကပြည့်စုံမှုရေးဆိုတာ။ဘုကဒီမှာရောဒါလိုက်အုပ်ချုပ်ရေးမှုရောကျောင်းမှာရောအကုန်လုံးကွင်းဆင်းပြီးတဲ့လူရတဲ့အကူအကုန်လုံးဖြည့်ပေးတဲ့အတွက်လည်းအလုံးအဆအဆရာအဆင်ပြေပါကျေးဇူးလည်းတင်ပါတယ်။နိုင်ငံသားစစ်ဆေးကပ်ပြားရေလှုပ်ဆောင်တဲ့အထက်မှာတော့မွေးစင်းမရှိတဲ့ကလေးတွေနဲ့အိမ်အောင်စုစည်းရင်းတဲ့ကိုမပါဝင်သေးတဲ့ကလေးတွေပါဝင်နေလို့လည်းသိရှိရပါတယ်။ဒီလိုမျိုးကလေးတွေကိုသက်ဆိုင်ရာဌာနတွေမှာလိုအပ်တာတွေလှုပ်ဆောင်စေပြီးတော့နိုင်ငံသားစစ်ဆေးကပ်ပြားပြုလုပ်ပြီးတဲ့အတွက်ကြောင့်ပဲကလေးတွေအနေနဲ့ကတော့လွယ်ကူအဆင်ပြေရလို့လည်းပြောကြားထားမှုတွေကသိရတာပါ။ဒါနဲ့ပတ်သက်ပြီးတော့လည်းကျောင်းသားတဦးရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြပေးလိုက်ပါရစေ။လည်းတကောင်စည်းနဲ့မှတားနာမည်မပါလို့ဆယ်နှစ်၁၇နှစ်လောက်မှမိဘတွေခေါ်ပြီးအဲဒီတကောင်စည်းနဲ့မှသားနာမည်ကိုပြန်ထည့်ပေးမယ်လို့ပြောတယ်။တကောင်စင်းနဲ့ကိုသားနာမည်တကယ်လို့ရောက်သွားခဲ့တာမှတ်ဖို့တွေလုပ်လို့ရတယ်။ပုံကြသေးတော့မရှိပါမှတ်ဖို့တွေလုပ်ရတယ်လွယ်ကူပါတယ်မ။အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနကနေအခုပြုလုပ်ပေးတဲ့အကြောင်းအပါဝင်ပေါ့နော်။ကျောင်းပေါင်း၁၇ကျောင်းမှာဆိုရင်တော့နိုင်ငံရေးစစ်စစ်နိုင်ငံသားစစ်စစ်ရေးကပ်ပြားပေါင်း၁,၄၀၀အထိပြုလုပ်ပေးခဲ့တယ်လို့လည်းသိထားရပါတယ်။